အမျိုးသမီးတွေရဲ့ဥစားမှုကိုထုံးစံအရာတိတ်လက်မခံခြင်းနဲ့မြန်မာနိုင်ငံမှာအခုတော့ဒီလူမှုရေးစီးပွားရေးနိုင်ငံရေးစတဲ့ကဏ္ဍဆောင်မှာအမျိုးသမီးတွေကထိပ်ပိုင်းနေရတဲ့အထိကိုနေရာကျလာကြပါပြီ။ဒါမဲ့လည်းဒီအမျိုးသမီးတွေကိုအကာအကွယ်ပေးနိုင်မဲ့ဥပဒေတွေလိုအပ်နေဆဲဖြစ်တယ်လို့အမျိုးသမီးတွေရဲ့အင်အားဟာတိုင်းပြည်အတွက်အရေးကြီးတယ်ဆိုတဲ့အသိပညာပေးမှုတွေဟာလည်းလိုအပ်နေဆဲဖြစ်ပါတယ်။တစ်ချိန်တည်းမှာအမျိုးသားတွေရဲ့အားပေးမှုလည်းလိုအပ်နေတယ်ဆိုတာကိုတော့ VOA သတင်းတောင်မတ်တင်ကြီးလင်းကမြန်မာတခွေအစီအစဉ်ကနေပြီးတော့တင်ပြထားပါရရှင်။မြန်မာလူရေတန်း90ရဲ့ထက်ဝက်ကျော်အမျိုးသမီးတွေဖြစ်ပါတယ်။ပခက်လွဲသောလက်ဟာကဘာကိုအုပ်စိုးနိုင်ရမယ်ဆိုတဲ့စကားအတိုင်းမြန်မာအမျိုးသမီးတွေဟာနိုင်ငံရေးစီးပွားရေးလူမှုရေးစတဲ့ကဏ္ဍဆောင်မှာပါဝင်လှုပ်ရှားနေကြပါတယ်။အိမ်ထောင်တာဝန်အပြင်လူအဖွဲ့အစည်းတာဝန်တွေပါခွဲဝေမျှယူနေတဲ့အမျိုးသမီးတွေရဲ့အင်အားဟာတိုင်းပြည်အတွက်အရေးကြီးတယ်လို့သုံးသပ်လိုက်သူကတော့စာရေးဆရာမလည်းဖြစ်ပရဟိတလုပ်ငန်းတွေလည်းလုပ်ကင်ရင်အခုလည်းရန်ကုန်မြို့တော်စီပင်သားရရေးကော်မတီဝင်အဖြစ်တာဝန်ယူနေတဲ့ဒေါ်တန်းမြင့်အောင်ပဲဖြစ်ပါတယ်ဒီအမျိုးသမီးတွေဟာအစိုးရဘက်မှာကောပရဟိတဘက်မှာကောနောက်တစ်ခါဟိုစီးပွားရေးဘက်မှာကောအမျိုးသမီးတွေကအများကြီးရှေ့တန်းရောက်လာပါပြီအဲ့လိုရှေ့တန်းရောက်လာတဲ့အတွက်အားလုံးကလည်းကြိုဆိုရမယ်နော်အမျိုးသမီးရဲ့အမျိုးသားရဲ့မဟုတ်ပါဘူးဟိုအမျိုးသမီးတွေလည်းပဲအရာရာမှာရှေ့တန်းကိုရောက်နေပါတယ်အဲ့ဒီဥစ္စာကတော့တကယ်ဟိုပေါ့နော်ဟိုလူဖွဲ့စည်းတိုးတက်ဖို့နိုင်ငံတကာနိုင်ငံတိုးတက်ဖို့အတွက်ဟာအမျိုးသမီးတွေပါကောင်းပါဝင်ရပါလိမ့်မယ်ရှေ့တန်းကနေပြီးတော့ကဘာရွာကြီးအဖြစ်လင်းလင်းမြန်မြန်လဲပတ်လှုပ်ရှားနေချိန်မှာမြန်မာအမျိုးသမီးတွေအနေနဲ့ရှေးခေတ်ကဓလေ့ထုံးစံတွေကိုအတိုင်းအတာတစ်ခုထိကျော်လွန်ပြီးထိုးဖောက်မှသာတိုးတက်တဲ့လူအဖွဲ့အစည်းကိုတည်ဆောက်နိုင်မှာပါကဘာကရွာကြီးဖြစ်နေပြီမြန်မာအမျိုးသမီးတွေကအဲ့ဒီလိုနောက်ကျငယ်လို့မရတော့ဘူးလေပြီးတော့မြန်မာလူအဖွဲ့အစည်းနဲ့မြန်မာနိုင်ငံတိုးတက်အောင်အမျိုးသမီးတွေရဲ့အင်အားအများကြီးလိုအပ်တယ်အဲ့တော့အမျိုးသမီးတွေကရှေ့တန်းကိုရောက်ကိုရောက်ရမယ်ကြော်ဖြတ်ရမယ်တချို့နေရာတွေဆိုလို့ရှိရင်ပေါ့အဲ့ဒီဓလေ့ထုံးစံနဲ့ရင်ကျေးမှုနဲ့နော်ဓလေ့ထုံးစံတို့ရင်ကျေးမှုတို့ဆိုတဲ့ပေါ့နော်ဒီအကန့်အသတ်အနေမြေတွေကနေပြီးတော့မချိုးဖောက်ခွဲနဲ့နော်ဟိုမချိုးဖောက်ရင်ကျေးမှုကိုမချိုးဖောက်ခွဲနဲ့ဘာသာတရားကိုမချိုးဖောက်ခွဲနဲ့နော်တချို့သောအိုးရုံထွက်ရမယ့်နေရာတွေကိုတော့လွတ်အောင်ကိုရုံထွက်ရလိမ့်မယ်အဲ့ဒီလိုမှလည်းတိုးတက်မှာပေါ့မြမလူအဖွဲ့အစည်းအတွင်းအမျိုးသမီးတွေဦးဆောင်မှုကိုအရင်ကဆိုရင်တိတ်ပြီးလိုလိုလားလားလက်ခံကြတာမဟုတ်ပါဘူးဒါပေမဲ့အခုချိန်မှာတော့လူမှုရေးနိုင်ငံရေးတွေမှာကစီးပွားရေးနယ်ပယ်မှာပါအမျိုးသမီးတွေရဲ့ဦးဆောင်မှုပိုရလာပါတယ်အခုဒီ၄၅နှစ်ပါဝင်ချင်မှာအကုန်လုံးကအမြင်တွေပွင့်လင်းလာတယ်အထူးသဖြင့်တော့ social media ပေါ့နော်အကုန်လုံးအမြင်ပွင့်လင်းလာတယ်နိုင်ငံတကာနဲ့ရင်မောင်းတန်းလာတဲ့အခါမှာအမျိုးသမီးတွေနေရာရလာတာများပါတယ်နောက်ဆုံးပေါ့ဟိုစီဝါရေးလုပ်တဲ့အခါမှာအမျိုးသမီးတွေဦးဆောင်ပြီးပြောလို့ရှိရင်ပို့ပြီးတော့စီဝါရေးလုပ်ငန်းအောင်မြင်တယ်ဆိုတော့ယူဆထိတောင်ဖြစ်လာအောင်ခုဒီနေ့ခေတ်အချိန်ခါမှာတော့နိုင်ငံတကာမှာပေါ့ဗမာပြည်တစ်ခုတည်းမဟုတ်ပါဘူးနိုင်ငံတကာမှာစီဝါရေးလောကမှာအမျိုးသမီးတွေတော်တော်များများနေရာရလာတာတွေ့ရပါတယ်ဒီလိုအမျိုးသမီးတွေကဏ္ဍဆောင်မှာပါဝင်လာနိုင်မှုအမျိုးသမီးတွေကိုအကာအကွယ်ပေးနိုင်မဲ့ဥပဒေတွေပြဋ္ဌာန်းနိုင်မှုအတွက်ဥပဒေပြုရေးကဏ္ဍဟာလည်းအရေးကြီးပါတယ်။လက်ရှိမှာဆိုရင်တော့တချိန်ကအတိုက်အခံခေါင်းဆောင်ဒေါ်အောင်ဆန်းစုကြည်ဟာနိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်အဖြစ်အစ်စ်မြင့်နိုင်ငံရေးတာဝန်တွေကိုဦးဆောင်လာနိုင်တာကြောင့်အမျိုးသမီးတွေရဲ့နိုင်ငံရေးထဲပါဝင်မှုမြင့်တက်လာပြီလားဆိုတာဟာမေးခွန်းထုတ်เสียပါဒါပေမဲ့လည်းအမျိုးသမီးအခွင့်အရေးနဲ့ပတ်သက်လို့ဆွေးနွေးလာရင်လွှတ်တော်ထဲမှာတောင်မှလိုလိုလားလားမရှိကြဘူးလို့ပြည်သူ့လွှတ်တော်ကိုယ်စားလှယ်တော်ဖြူဖြူသိန်းကပြောပါတယ်။တချို့တစ်ခါတလေကြာရင်ကျွန်တော်တို့ဒီအမျိုးသမီးအခွင့်အရေးနဲ့ပတ်သက်ပြီးလွှတ်တော်ထဲမှာဆွေးနွေးတာပဲအဲလွှတ်တော်ထဲမှာအမတို့discount လုပ်တဲ့ဟာလေးတွေရှိတယ်။နောက်အသင်းဖွဲ့တွေနဲ့လာပြီးဆွေးနွေးတာရှိတယ်။တော်တော်များများကအဲ့ကိစ္စကိုအမျိုးသားတွေကလမ်းခံချင်ကြသေးဘူးတွားထွေးရတာပေါ့နော်ဘာကြောင့်လဲဆိုတော့သူတို့ပြောတယ်အဲမျိုးသမီးတွေကတပတ်တူနေရရှိပြီးသားပဲဟိုအိမ်မှာဆိုလို့ရှိရင်လည်းအိမ်ထောင်ဦးစီးပေါ့ဒါအမျိုးသမီးပြီးမှပြီးတယ်လို့အဲ့လိုအစားရှိသဖြင့်ပေါ့နော်အဲ့လိုမျိုးတွေပြောပြီးတော့ဟိုပြောကြတယ်နောက်တစ်ခုကကျတော့အရေးချင်းရှင်တက်ခဲလိုက်ဟိုဘသူမှဟိုတွန်းဖယ်မထားဘူးဟိုမျိုးသမီးအရေးချင်းရှင်အောင်လှုပ်ဆိုတယ်ဟိုကဟိုပြောရမယ်ဆိုလို့ရှင်တော့အမျိုးသမီးတွေကအရေးချင်းမရှိလို့ပဲဒီနေရာကိုမရောက်လာတဲ့သဘောမျိုးတွေပေါ့နော်အဲ့လိုမျိုးပုံစံတွေကရှိနေသေးတာတွေတွေ့ရတာပေါ့ဒီမိုကရေစီနိုင်ငံကြီးတွေမှာတောင်ကြားမှတန်းသူအခွင့်အရေးရရှိဖို့ကြိုးပမ်းနေရဆဲဖြစ်တဲ့အချိန်မှာမြန်မာလူအဖွဲ့အစည်းအတွင်းမှာလည်းအမျိုးသမီးတွေရဲ့အရေးပါမှုအတွက်အသိပညာပေးဖို့လိုအပ်နေပါသေးတယ်ဒီအတွက်အမျိုးသမီးတွေကိုယ်တိုင်စူးစမ်းကြရမှာဖြစ်တယ်လို့အမျိုးသားတွေရဲ့အားပေးတွဲခေါ်မှုကလည်းအရေးကြီးပါတယ်အဓိကကျတာတော့ကျမတို့မြင်နေဟိုအစိုးရမှလည်းတာဝန်ရှိတယ်မျိုးသားတွေမှလည်း
တာဝန်ရှိတယ်လို့ကျွန်တော်တို့အထူးကတာဝန်အကြဆုံးတော့ကျွန်တော်တို့အမျိုးသမီးတွေအားလုံးမှာလည်းတာဝန်ရှိတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့ကိုယ်အချင်းချင်းတွဲခေါ်တာမျိုးအဲဒီအမျိုးသမီးတွေအချင်းချင်းကနေပူးပေါင်းဆောင်ရွက်တာမျိုးပို့ပြီးတော့လူအတိုင်းဝိုင်းမှာပို့ပြီးကျေပြန့်လာဖို့လိုတယ်ပေါ့။အခြားနိုင်ငံတွေမှာတော့အဲ့လိုကိစ္စရပ်တွေကတော်တော်လေးကိုအင်းနဲ့အားနဲ့လုံနိုင်တဲ့အခါကျတော့သိပ်ပြဿနာမရှိဘူး။မြန်မာပြည်မှာတော့အဲအမျိုးသမီးခွင့်ရတည်တံ့လို့တဲ့အမျိုးသမီးတွေဆိုတာဟိုနေရာဒေသတိုင်းမှာမရှိသေးဘူးလေ။ဆိုတော့လို့ပုံစံမျိုးအမျိုးသမီးရဲ့ကိစ္စကိုဟိုကဏ္ဍပေါင်းစုံကလည်းတာဝန်ရှိတယ်လို့အမျိုးသမီးရဲ့ကိုယ်တိုင်လည်းစီစီလုံးလုံးညီညီညွတ်ညွတ်နဲ့အခွင့်ကိုယ့်ရဲ့အခွင့်အရေးနောက်တခြားဒေသဆိုင်ရာအမှရှိနေတဲ့အမျိုးသမီးအားလုံးရဲ့အခွင့်အရေးရရှိဖို့တော့ကိုစူးစမ်းဖို့လိုတယ်လို့မြင်တယ်။အမျိုးသမီးတွေအနေနဲ့မျိုးသားတွေနဲ့တန်းတူလုပ်ငန်းခွင်မျိုးစုံမှာရှင်မောင်တန်းလောက်ကိုင်းနေရင်အစ်စ်အစ်စ်တော့အတတ်ပညာတွေသင်ယူပြီးကိုယ့်ပတ်ဝန်းကျင်ကိုစောင့်ရှောက်နိုင်တဲ့အမျိုးသမီးတွေဖြစ်လာစေချင်တယ်လို့ဒေါ်တန်းမြင့်အောင်ကပြောပါတယ်။လူဆိုတာသင်ယူနေရမယ်အများတန်းနော်ကောင်းသောသင်ယူခြင်းမျိုးနဲ့သင်ယူနေရမယ်။ဘာလဲဆိုတော့အမတို့မိန်းကလေးတွေမှာလေတိတ်ပြီးတော့အဖို့တန်တဲ့စိတ်ရှိတယ်။အဲ့ဒါဘာလဲဆိုတော့မိခင်စိတ်ကျင်နာတတ်တယ်၊တနာတတ်တယ်၊ညတာတတ်တယ်နော်အဲ့ဒီမှာဒီစိတ်ကိုအခြေခံပြီးတော့ပတ်ဝန်းကျင်ကမိန်းကလေးတွေနဲ့နှီးဆက်တဲ့ပတ်ဝန်းကျင်ကအေဂျင့်တာအေဂျင့်ညာတယ်အဲ့တော့ကိုကိုတိုင်လုပ်ငန်းကိုလည်းကျွမ်းကျင်မယ်ပညာလည်းတတ်မယ်နှလုံးသားလည်းလှမယ်ဆိုပြီးပညာပြည့်ဝနှလုံးလှတဲ့မိန်းကလေးတွေဖြစ်ပြီးတော့ကိုပတ်ဝန်းကျင်ကိုပို့ပြီးကတင်နိုင်တဲ့စောင့်ရှောက်နိုင်တဲ့သူဖြစ်မှာပေါ့မြမမျိုးသမီးတွေဟာကြောင်းလဲလာတဲ့ခေတ်စနစ်နဲ့အညီလှုပ်ရှားရုန်းကန်နေကြပါတယ်အမျိုးသမီးတွေရဲ့အခွင့်အရေးတွေအခြေအနေတွေတိုးတက်လာဖို့အမျိုးသမီးတွေကိုယ်တိုင်ကြိုးပမ်းကြဖို့လိုအပ်တယ်လို့အမျိုးသားတွေဘက်ကလည်းဖေးမလက်တွဲခေါ်ဖို့လိုအပ်နေပါတယ်ရှင်။